ABSDF ကျေပေါ်ရေရောကမ္ဘာအနှံ့မှာရောက်နေတဲ့ABSDF ကျေပေါ်ပေါင်းရေရောအားလုံးကဒီနေ့အချိန်ဒီမိုကရေစီကူးပြောင်းရေးကာလမှာအခမ်းအနားကဏ္ဍကနေပြီးတော့ဆက်ဆက်ကြွကြွတုံ့ပြန်ရှာပေးရဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့အနေနဲ့ဒီ ABSDF ကိုသမိုင်းမှာဆက်စိတ်ဆန္ဒနေရာတစ်ခုမှာဆက်ပြီးတော့ကျွန်တော်တို့မှတ်တမ်းတင်နိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားပါမယ်။